ငါထိုင်ရကလည်းမကြည့်နဲ့တော့လက်တွေဘဝပါမေးတီကိုင်းချေရတကယ်မေးတော့ကောင်းဆုံးဖြစ်မဲ့သူတွေမှာငါမပါခဲ့ဘူးပေါ့ဒါအမှန်တရားတွေပါပဲအဆူရာအမြဲဒုက္ခပေးတဲ့သူလားနှစ်သိချီရသူအသက်တယောက်နာမှာအစင်ပြေပါစေလက်ခွဲတခါတည်းမေးပြလိုက်ပါခွဲ你们把人家不我见了你嘞，你ထွက်သွားလိုက်ပါခွဲငါနေတော့ပေါ်ပါပဲအချင်းရစေစားမနိုင်ရှိရဲ့အကောင်းဆုံးသာတွေ့ချပါတယ်ဟိုရဲ့ချေကနေသိချင်ရသူငါဖြစ်ခဲ့ဘူး